ခြေခံမိနေမောင်းတော်မြွနယ်ထဲမှာစစ်ကောင်စီကဒေသခံပြည်သူတွေကိုဖျက်လေးဖျက်ပြုလုပ်နေတာတွေကလူသားမျိုးနွယ်တွေအပေါ်မှာပြမှုကျူးနေတာဖြစ်တယ်လို့ရခိုင်တပ်တော်အေကဩဂလ၂3ရက်နေ့ကထုတ်ပြန်လိုက်ပါတယ်။မောင်းတော်မြွနယ်ထဲမှာစစ်ကောင်စီကကုန်းလမ်း၊ရေလမ်းအဝင်ထွက်တွေမှာစစ်စဲဂိတ်တွေဖွင့်လှစ်ပြီးတော့ဒေသခံတွေကိုခေါ်ယူစစ်ဆေးတာတွေ၊အိမ်တွေတဲကိုဝင်ရောက်စစ်နှင်ရှာဖွေပြီးမတရားရိုက်နှက်ဖမ်းဆီးခေါ်ယူတာပုံမှန်မျိုးမျိုးတက်ပြီးတရားဆွဲဆိုနေတာတွေအပအဝင်ဂိတ်ချထားတဲ့နေရာတွေမှာတဏတ်တွေပြစ်ခတ်နေတာရှိတယ်လို့ဆိုပါတယ်။ ဒီကြွတပတ်အတွင်းမှာစစ်တပ်နဲ့ရခိုင်တပ်တော်အေတို့ကြားမှာစစ်ရေးတင်းမာနေပြီးတော့တိုက်ပွဲတွေခက်ဆိတ်ဆိတ်ဖြစ်ပွားနေတလို့တိုက်ပွဲအချိန်လဲတရက်တစ်ရက်ကိုမြင့်မားလာနေတယ်လို့ထုတ်ပြန်ကြေညာဖော်ပြထားပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့လဲစစ်ကောင်စစ်တပ်ရဲ့နေသားကြောင်းတပ်တွေတဆွဲထားတဲ့နေရာတွေနဲ့ကြီးချထားတဲ့စစ်ဆေးနေရာတွေကိုဖျက်တမ်းတွွာလာမှာဆိုရင်အရေးပေါ်ကိစ္စကလွယ်ပြီးဖျက်တမ်းမတွွာလာဖို့ကိုပြည်သူတွေကိုတတိပြေးထားပါရှင်။ သကောင်းစီကနိုင်ငံကောင်းဆောင်တွေကိုဆွဲစုထားတဲ့ရဟတ်ရင်ဝယ်ယူမှုအတွက်ကိုတရားလူပြသက်တတူကိုနေပြီးတော့အချုပ်တောင်တွင်တရားရုံးကဒီကနေ့ဆက်လက်စစ်ဆေးကြတယ်လို့တရားဝင်နေဆက်တတူကပြောပါဗျဒီကနေ့ရုံးချိန်မှာတော့ရဟတ်ရင်ဝယ်ယူမှုအမှုနံပါတ်49အတွက်လူကပြန်တူးဝင်ကြီးဟောင်းဖြစ်တဲ့ဦးစိုးအောင်ကိုဆက်လက်စစ်ဆေးကြတာပါတဘောဝဘေးအနေရကာကွယ်လုပ်ငန်းတွေဆောင်ရွက်ရမှာအထုံးဖြူဝယ်ရင်တစီဝယ်ယူအထုံးဖြူတာတွေငားရန်နာ တဒံတို့ရာပြည့်ပြည့်ထင်းထင်းနဲ့ပသက်လို့စစ်ကောင်စီကတမရအုံဝင်မြင့်နိုင်ငံတော်အတိုင်းအင်္ဂံပုတ်တော်ဆန်းစုကြည်နဲ့လူငယ်ပြဝင်ကြီးဒေါက်တာဝင်းမြတ်အီတို့ကိုအကြစ်လိုက်ဆောင်မှုတဲ့ဖြစ်ဥပဒေပုံးမှ95နှစ်တရားစွဲဆိုကြတာဖြစ်ပါတယ်။နိုင်ငံတော်အတိုင်းအင်္ဂံပုတ်တော်ဆန်းစုကြည်ကိုစွဲဆိုထားတဲ့ဥမောင်းဝင်းနဲ့ဆက်ဆက်တဲ့အကြစ်နှမှုကိုရှစ်နေအဖွဲ့ကတရားနှုတ်တော်ချုပ်မှပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကခြေဖြက်ခွင့်တင်ခဲ့ပေမဲ့လည်းစစ်ကောင်စီတရားရုံးကပယ်ချခဲ့တာပါ။ 2020ဇွန်လအထိဒွန်ဆန်းစုကြည်ကိုစစ်ကောင်စီကဆွဲဆိုခဲ့တဲ့အမှုစုစုပေါင်း20အထိရှိခဲ့ပြီးတော့လက်ရှိအချိန်မှာတော့စုစုပေါင်း719နေချမှတ်ထားပါဗျ။လက်ຈံစဲမှုရဲ့အမြင့်ဆုံးပြစ်ဒဏ်တွေကိုပေါင်းလိုက်မယ်ဆိုရင်အတိုင်းငင်ပုဂ္ဂိုလ်ဟာထောင်ဒဏ်စုစုပေါင်းအနှစ်120နီးပါးချမှတ်ခံရနိုင်တဲ့အခြေအနေနဲ့ကြုံတွေ့နေရတာဖြစ်ပါရဲ့ရှင်။ အခြေခံပညာပညာရေးဝန်ထမ်းများအထွေထွေတပိတ်ကော်မတီဖြစ်တဲ့ B GSC ရဲ့ဘ హు ကော်မတီဝင်သူဖြစ်သူဆရာမဒေါ်သက်စုလိုင်ကိုဩဂုတ်လ19ရက်နေ့မှာချိန်သာစံမြုံနယ်တရားရုံးကနေထောင်ဒဏ်5နှစ်ချမှတ်ရန်ညက်ွယ်အမိန့်ချမှတ်ခဲ့ပါရစေ။ ဆရာမဒေါက်တာဆူလိုင်ကိုပုံမှန်50နှစ်ကာချင်းတဲ့ဆေးဆွဲဆိုပြီးအမိန့်ချမှတ်ခဲ့တာဖြစ်ပြီးတော့ဆရာမဒေါက်တာဆူလိုင်ကိုတရားရုံးမှာရုံးထုတ်ခြင်းမရှိဘဲနဲ့အမိန့်ချမှတ်ခဲ့တာလို့အခြေခံပညာပြည်နယ်ဝင်တည်းများအထွေထွေသဘိတ်ကော်မတီဖြစ်တဲ့ BEGSC ရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။ဆရာမဒေါက်တာဆူလိုင်ကို2021ခုနှစ်အော်တိုဘလာ30ရက်နေ့ညပိုင်းက မန္တလေးမြို့မှာရှိတဲ့နေရင်တစ်ခုမှာတခြား BGSC ဘောက <laughs> ော်မတီဝင်ဖြစ်တဲ့ဆရာအောင်ထက်အောင်ဆရာနိုင်ဒီယာကျော်နဲ့မန္တလေးတက္ကသိုလ်ကျောင်းသားများတက်မက MUSU ကကိုရန်စိုးပိုင်တို့နဲ့အတူဖန်ဆီးခံလိုက်ရတာဖြစ်ပါရရှင်ညီမမျိုးတော်လန်ရင်မှာအရေးပါတဲ့အကြမ်းမဖက်အာနာဖီစိန်လှုပ်ရှားမှု CIDM မှာပါဝင်တဲ့ ရန်ကုန်နေပြည်တော်တက်ကတို့ဆီအဆီအမာနယ်ဝန်ထမ်း190လောက်ကိုငွေကျပ်94သိန်းကျော်ထောက်ပံ့ပေးနိုင်ခဲ့တယ်လို့ Civilian Support for RINT YIT YDU Heroes ကထုတ်ပြန်လိုက်ပါတယ်။ဒီထုတ်ပြန်ချက်ထဲမှာတော့ရန်ကုန်နေပြည်တော်တက်ကတို့ကအရာရန်ဆီအဆီအမာတွေက65ရောင်းနဲ့အမှုရေ104ရောက်တို့ကိုပြီးခဲ့တဲ့ဇူလိုင်လအတွင်းတရောက်ကိုကျပ်3000ကျော်စီနဲ့စုစုပေါင်း94သိန်း1500ကျပ်တိတိဂုံပြုချီးမြှင့်နိုင်ခဲ့တယ်လို့ဖော်ပြပါတယ်။ ဒါဖြင့်စီရီယံဝန်ထမ်းတွေကိုဝင်းရင်နေကြတဲ့ចောင်းသားဟောင်းတွေလက်ရှိចောင်းသားတွေမိဘပြည်သူတွေနဲ့ပြင်ပအဖွဲ့အစည်းတွေကိုကျေးဇူးအထူးတင်ရှိကြောင်းနဲ့အနာရှင်စနစ်အမြစ်ပြတ်ပြီးတော့စီရီယံသူရဲကောင်းတွေမူလတော်ဝင်ပြန်လဲထမ်းဆောင်နိုင်တဲ့အထိဆက်လက်ဝင်းရင်ပေးဖို့အတွက်ကိုလည်းတိုက်တွန်းနှိုးဆော်ထားပါတယ်ရှင် မနေ့ကတိုင်းအမရပူရမြို့နယ်ထဲမှာရှိတဲ့ရတနာဘုံတက္ကသိုလ်ကျောင်းက CDN ဝန်ထမ်းတွေနဲ့ CDN ပညာရေးဝန်ထမ်းတွေကိုစစ်ကောင်စီတပ်ဖွဲ့ကလိုက်လံဖမ်းဆီးနေလို့နေအိမ်မှာမနေဘဲရှောင်တိမ်းနေကြဖို့ CDN ပညာရေးဝန်ထမ်းတအုပ်ကတိုက်တွန်းပြောဆိုလိုက်ပါတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေကဩဂလ၂၀ရည်နှစ်လောက်ကတည်းကရဲနာဗုံတက်က္ကသူကစီရီယံပညာရေးဝင်နှန်းအင်းနဲ့ရုံးဝင်နှန်းတွေကိုကြောက်မှရှိတဲ့နေရာလေးစားတွေကနေတစဉ်နေအင်းတွေကိုလိုက်လံဖမ်းဆီးနေတာဖြစ်ပါတယ်။လက်ရှိမှာတော့ရဲနာဗုံတက်က္ကသူကဆာမင်းပွဲနဲ့ဘွယ်နင်းတပင်အပိုင်းမှာတာဝန်ယူဆောင်ရွက်ပေးရတဲ့ကွန်ပျူတာဆရာဦးမင်းသိန်းအပါအဝင်ဆရာမ2ဦးနဲ့ရုံးဝင်နှန်း4ဦးကိုစစ်ကောင်စီတပ်ဖွဲ့ကလာဖမ်းဆီးသွားခဲ့တယ်လို့စီရီယံပြည်လူထားတဲ့တက်က္ကသူဆရာမတလူကပြောပါဗျ။ အဲ့ဒီဖန်ဆီးထားသူတွေကိုတော့ဥဘုထောင်ဘက်ကိုဖန်ဆီးခေါဆောင်တွားတယ်လို့သာသိရပြီးတော့နောက်ဆက်တွဲအခြေအနေကိုတော့မသိရသေးပါဘူးစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအခြေခံပညာကျောင်းတွေအပါအဝင်တက္ကသိုလ်ကျောင်းတွေကပညာရေးဝန်ထမ်းတွေကစစ်တပ်ကအာဏာသိမ်းတာကိုလက်မခံတဲ့အတွက်ကြောင့် CDN ပြူလောက်ခဲ့ကြတလို့ကျောင်းသားအများစုကလည်းကျောင်းမတက်ဘဲနဲ့ဆန္ဒပြတပိမ့်မောင်းနေဆဲဖြစ်ပါလေရှင်။ခြေခံပညာမောင်းတိုးမျိုး၄မိုင်အမှတ်နဲ့နေကြဆောင်စကန်းကနေတရင်ပောက်ကြတာရှိလို့အရာရှိအရာခံတပ်သား20ကျော်ကို ပြောင်းရွှေ့တာဝန်ထမ်းဆောင်စေခဲ့ရတဲ့လို့အမိမဖော်လို့တဲ့အရာရှိတူကဆိုပါရစေ။မောင်နှမရနယ်မြောက်ပိုင်းမြားရီကြည်ရွာနာမှပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့မနက်ပိုင်းကစစ်ကောင်စီကားတစ်စီးကို A အဖွဲ့ကမိုင်းဆွဲတိုက်ခိုက်ပြီးတော့နေသားဆောင်20သိန်းဆုံးခဲ့တယ်လို့14:00အဖမ်းခံရပြီးတော့တအူးပြောက်ဆုံးနေတာဖြစ်ပါတယ်။ အဲ့ဒီတည်းမှာလက်နက်ချအဖန်းခန့်တဲ့ဆ၁၄ဦးလုံးကနေ जा ဆောင်တက်ဖွဲ့ခွဲနှစ်ကဖြစ်နေတဲ့အတွက်သလင်းပေါက်ကြားမှုတန်တရားနဲ့အခုလိုပြောင်းရွှေ့တာဝန်ထမ်းဆောင်လိုက်သလိုအေအေဘက်မှာလက်နက်ချအဖန်းခန့်လိုက်တဲ့ဆ၁၄ဦးကိုလည်းထောင်နဲ့ခုနစ်နှစ်ထိချမှတ်ဖို့အမိန့်ထုတ်ပြန်ထားတယ်လို့နမဲမဖော်လို့တဲ့နေ जा ဆောင်အရာရှိကဆိုပါရဲ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကတိုက်ဆုံသူ၁၆လောင်းကိုအေအေကရရှိခဲ့ပြီးစွဲယူထားတဲ့အလောင်းနဲ့စီးယုံရောက်အလောင်း၄အပါအဝင်ဆုစုပေါင်းအလောင်း၂၀ဝန်းကျင်ခန့်ရှိနိုင်တယ်လို့အေအေဘက်ကထုတ်ပြန်ထားပါရဲ့ရှင်။ မင်းကလေးမျိုးချမ်းရင်းသားဇံမျိုးနဲ့လမ်း30 58လမ်းအနီးမှာဩဂလ23ရက်နေ့မနက်ပိုင်းကစိုက်ရစီနဲ့လာရေးလင်မယားနှုတ်အူကိုတနက်နေ့ပြစ်တက်ခံခဲ့ရပြီးတိ송ခဲ့ပါဗါရဲ။ဒီနှုတ်အတူတရင်းနေမှာတော့ပြစ်ခံရသူတွေဟာ CID ကရဲမှုဖြစ်တယ်လို့ဖော်ပြကြပေမဲ့နောက်ဆုံးအတည်ပြုချက်အရဟိုတယ်မန်နေဂျာနဲ့သူ့အမျိုးသားဖြစ်တယ်လို့ဒေသခံတွေကပြောပါဗါရဲ။မှားရွံ့လာလားဒါမှမဟုတ်မဟုတ်ရင်တော်လန်ရေးကိုပုံဖြတ်ဖို့အတွက်လှုပ်တော့လားဆိုတာကတော့မသိရပါဗါရဲ။ တကယ်လို့အပြစ်မဲ့ပြည်သူတွေတေးရတယ်ဆိုရင်တော့ဒီအတွက်လောက်တဲ့အဖွဲ့စည်းလေးအနေနဲ့တာဝန်ယူတာဝန်ခံရမယ်လို့မန္တလေးမြို့ကန်တူးကပြောပါဗျ။တင်ဆောင်သူတွေဟာမြန်နန်းယုံဟိုတယ်မန်နေဂျာဒေါ်နှင်းဝေဝေလှိုင်ရဲ့အမျိုးသားဖြစ်သူဦးစီသူကိုကိုတို့ဖြစ်ပြီးတော့တနနေ့နေ့ပြည့်ခင်အားတဲ့ថ្ងៃရီနဲ့နေရာမှာပဲတင်ဆောင်သွားခဲ့ပါဗျ။